Safety Security Marine and Engineering Expo 2070 ပြပွဲကိုမြန်မာနိုင်ငံမှာပထမဆုံးအကြိမ်ကျင်းပမှာနဲ့ပတ်သက်ပြီးဇူလိုင်လ9ရက်နေ့က Vintage Luxury Yacht Hotel မှာသတင်းစာရှင်းလင်းပွဲပြုလုပ်ခဲ့ပါတယ်။ Safety Security Marine and Engineering Expo 2070ပြပွဲကို EOM Trading Company ကဦးဆောင်ကျင်းပသွားမှာဖြစ်ပြီးဇူလိုင်လ21ရက်နေ့ကနေ3ရက်ကြာတက်မတော်ခမ်းမမှာကျင်းပသွားမှာဖြစ်ပါတယ်။EOM Trading Company ရဲ့ Rider အဖွဲ့ဝင်တယောက်ဖြစ်တဲ့ဒေါက်တာရီမွန်က Expo 2070ပြပွဲပြုလုပ်ခဲ့တဲ့ရည်ရွယ်ချက်အကြောင်းကိုအခုလိုပဲပြောပြခဲ့ပါဗျာ။မြန်မာနိုင်ငံမှာလုံခြုံရေးနဲ့ပတ်သက်တဲ့ပစ္စည်းတွေကိုစနစ်တကျအသုံးပြုရမယ်ဆိုတဲ့အသိလေးရရှိခြင်းနဲ့လို့လည်းဆိုပါရစေ။အမတို့ဒီမြန်မာနိုင်ငံမှာပေါ့နော် safety ပစ္စည်းတွေဒီ safety equipment တွေကိုသုံးပြုရမယ်ဆိုရယ်ပေါ့နော် awareness တစ်ခုကိုအမတို့ရရှိချင်တာပါ။အဓိကတော့အမတို့ဒီလုပ်ငန်းကိုစပြီးလုပ်ဆောင်ခဲ့တဲ့အခါမှာဒီလုပ်ငန်းရှင်တွေအနေနဲ့ဒီ safety ပစ္စည်းတွေဝတ်ဆင်ရမယ်သုံးပြုရမယ်ဆိုပြီးတော့ဟောဝယ်ပေးထားပေးမယ်လေပေါ့လုပ်ငန်းခွင်အတွင်းမှာအလုပ်သမားတွေအနေနဲ့ဒါကိုစနစ်တကျမှန်ကန်စွာအသုံးပြုရမျိုးတွေမတွေ့ရဘူးပေါ့နော်။ဒီပါရင်ဒီစနစ်မှန်ကန်စွာအသုံးမပြုခဲ့တဲ့အတွက်ကြောင့်မို့လို့မတော်တဆထိခိုက်မှုတွေဖြစ်တဲ့အခါမှာဆိုလို့ရှိရင်မလိုလား app နဲ့ကျွန်တော်အသက်အန္တရာယ်ဆုံးရှုံးရတာလေကိုလည်းအင်္ဂါဆုံးရှုံးရတာဖြစ်ပေါ်လာရပါတယ်။အဲ့ဒီအတွက်ကြောင့်မို့လို့ကျွန်တော်တို့ဒါကိုဒီမှာပြည်မာဒီအလုပ်သမားတွေအနေနဲ့ရောပြည်သူတွေအနေနဲ့ရောဒီလိုလုပ်ငန်းခွင်အတွင်းမှာဘေးအန္တရာယ်ကင်းရှင်းမှုအတွက်ကျွန်တော်တို့ဒီအသက်တွေပေါ့နော်မဆုံးရှုံးရဖို့အတွက်ကျွန်တော်တို့ဒီ safety ပစ္စည်းတွေကိုစနစ်တကျသုံးစွဲသင့်တယ်ဆိုတဲ့ဟာလေးနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ awareness အခုလုပ်ချင်တဲ့အတွက်ကြောင့်မို့လို့ဒီ expo လုပ်ဖြစ်သွားတာဖြစ်ပါတယ်ဟုတ်ဒီဘွဲမှာပြတ်တက်ထားတဲ့လုံခြုံရေးဆိုင်ရာပစ္စည်းရောင်းဆိုင်တွေကလုံခြုံရေးပစ္စည်းတွေကို15ရာခိုင်နှုန်းကနေ80ရာခိုင်နှုန်းအထိဈေးလျှော့ရောင်းချပေးမှာဖြစ်ပြီးလုံခြုံရေးဆိုင်ရာပစ္စည်းအသုံးပြုပုံတရုတ်ပြပုံတွေနဲ့အတူကျွမ်းကျင်ပညာရှင်တွေရဲ့ဟောပြောဆွေးနွေးမှုတွေနဲ့ပညာပေးအစီအစဉ်တွေလည်းပါဝင်မှာဖြစ်ပါတယ်။မြန်မာနိုင်ငံကလုပ်ငန်းတချို့မှာလုပ်ငန်းခွင်လုံခြုံရေးနဲ့ပတ်သက်ပြီးအလုပ်သမားတွေနဲ့လုပ်ငန်းရှင်တွေဟာအသိပညာအားနည်းပါးနေပါသေးတယ်။ဒါကြောင့် Expo 2070ပြပွဲမှာပြကန်းနေပဲပြသသွားမှာမဟုတ်ပဲလုပ်ငန်းခွင်လုံခြုံရေးနဲ့ပတ်သက်တဲ့ဟောပြောပွဲတွေပါထည့်သွင်းသွားမှာဖြစ်လို့လာခဲ့ဖို့အတွက်သူကဖိတ်ခေါ်ထားပါတယ်ကျမတို့နှစ်စီလာများကျမတို့ရဲ့ဗုဒ္ဓဘာသာနိုင်ငံလေးဖြစ်တဲ့အတွက်ကြောင့်မို့လို့ကံကံအကျိုးပဲပေါ့နော်ဟောတခုခုဖြစ်သွားရဆိုတော့ဒါဖြစ်တဲ့ဒါကံပါဖို့ဖြစ်တာပါပဲဆိုတော့စိတ်နဲ့ပဲကျမတို့ကထားတယ်တကယ်တော့မဟုတ်ဘူးကံဆိုတာအလုပ်ပဲလေဒီကျမတို့ရဲ့အသက်ကျမတို့ရဲ့ဒီတန်ဖိုးရှိရဲ့ဒီကိုယ်နဲ့အင်္ဂါတွေကိုကျမတို့ကိုယ်ကထိသိမ်းဆောက်ရှောက်ဖို့လိုရဒီပွဲကိုတော့အများကြီးမျှော်လင့်ထားပါတယ်ကျမတို့ထားဖို့ခုနပြောသလို expo ပြကန်းဆိုတဲ့အခါမှာအခြား expo တွေလိုမျိုးကုန်ပစ္စည်းရောင်းတာတခုပဲမဟုတ်ပဲနဲ့ကျမတို့ဒီ expo ကိုလာတဲ့လူတွေအတွက်တကယ်ကိုပေါ့နော်အကျိုးရှိပြီးတော့မှဘဟုတုတရစီမဲ့ဒီ safety နဲ့ပတ်သက်တဲ့အကြောင်းအရာကိုကျမတို့ဟောပြောပွဲကြီးလေကျမတို့ပြုလုပ်သွားမှာဖြစ်တယ်။၃ရက်ဆက်တိုင်လုံးမှာကျမတို့ဟောပြောပွဲကြီးထည့်ထားပါဗျ။အဲ့အတွက်ကြောင့်မို့လို့ပစ္စည်းဝယ်ဖို့ဖြစ်သည်ဖြစ်စေမဟုတ်သည်ဖြစ်စေပေါ့နော်။လာရောက်ပြီးတော့မှဒီဟောပြောပွဲကိုလာရောက်လေ့လာနားထောင်စီစဉ်ပါတယ်။အဲ့အဲ့ကနေတစ်ဆင့်မှာပေါ့နော်ကျမတို့လူတဦးတစ်ယောက်ကနေဒီအဖွဲ့အစည်း organization တစ်ခုကနေပြီးတော့မှမြန်မာဒီတိုင်းနိုင်ငံလုံးမှာရှိရဲ့အလုပ်သမားလုပ်ငန်းရှင်တွေအကုန်လုံးဒီ safety နဲ့ပတ်သက်တဲ့ awareness ကြီးရသွားဖို့အတွက်အထူးကိုကျမတို့ရည်ရွယ်ပြီးတော့မှဒီ expo ကိုကျမတို့ပြုလုပ်တာဖြစ်ပါတယ်။